မ္မမြောက်ပိုင်းပဋိပက္ခငြိမ်းချမ်းရေးဆွေးနွေးမှုကအပြုသဘောဆောင်တဲ့ရလဒ်တွေထွက်ပေါ်ခဲ့တယ်လို့တရုတ်ပြောမြန်မာနိုင်ငံမြောက်ပိုင်းကပဋိပက္ခနဲ့ပတ်သက်လို့ငြိမ်းချမ်းရေးဆွေးနွေးမှုပြုလုပ်ခဲ့ပြီးအပြုသဘောဆောင်တဲ့ရလဒ်တွေထွက်ပေါ်ခဲ့တယ်လို့တရုတ်နိုင်ငံကဒီဇင်ဘာ17ရက်နေ့မှာပြောကြားလိုက်ပါတယ်မြန်မာနိုင်ငံမြောက်ပိုင်းပဋိပက္ခမှာပါဝင်နေတဲ့အဖွဲ့အစည်းတွေနဲ့ငြိမ်းချမ်းရေးဆွေးနွေးမှုပြုလုပ်ပြီးအပြုသဘောဆောင်တဲ့ရလဒ်တွေထွက်ပေါ်တာကိုမြင်တွေ့ရတာတရုတ်နိုင်ငံကဝမ်းမြောက်ပါတယ်လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူမော်နင်ကပြောပါတယ်ငြိမ်းချမ်းရေးဆွေးနွေးမှုတွေအဆုံးသတ်တဲ့အထိတရုတ်နိုင်ငံကဆက်လက်ကူညီသွားမယ်လို့လည်းသူကဆက်ပြောပါတယ်မြန်မာနိုင်ငံမြောက်ပိုင်းကတင်းမာမှုတွေရှော့ချတာဟာမြန်မာနိုင်ငံရှိအဖွဲ့အစည်းအားလုံးရဲ့အကျိုးစီးပွားဖြစ်ပြီးတရုတ်မြန်မာနယ်စပ်တစ်လျှောက်တည်ငြိမ်မှုထိန်းသိမ်းရမှာအထောက်အကူဖြစ်စေပါတယ်လို့မော်နင်ကဆိုပါတယ်မြောက်ပိုင်းမဟာမိတ်အဖွဲ့ကအောက်တိုဘာလနောက်ပိုင်းမှာမြန်မာစစ်တပ်ပေါ်ထိုးစစ်ဆင်မှုပြုလုပ်ပြီးနောက်ရှမ်းပြည်နယ်မြောက်ပိုင်းမှာတိုက်ပွဲတွေဖြစ်ပေါ်ခဲ့ပါတယ်ပြီးခဲ့တဲ့အပတ်ကစစ်ကောင်စီကနိုင်ငံသားရေးဝန်ကြီးဦးတန်းဆွေဟာတရုတ်နိုင်ငံကိုမင်းမြို့တော်မှာပြည်내ပါတီကော်မတီဒုတိယအတွင်းမှုနဲ့တွေ့ဆုံကအစက်ဒေတာတစ်ယောက်ငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိစ္စရပ်တွေဆွေးနွေးခဲ့တယ်လို့သိရပါတယ်တရုတ်နိုင်ငံဟာမြန်မာစစ်ကောင်စီရဲ့အရေးပါတဲ့မဟာမိတ်နဲ့လက်နက်ထောက်ပံ့သူဖြစ်ပြီး2021ခုနှစ်အာဏာလုယူမှုကိုအာဏာသိမ်းမှုအဖြစ်သတ်မှတ်ဖို့ညှဉ်းဆန်းခဲ့ပါတယ်တိုက်ပွဲတွေဟာမြန်မာနိုင်ငံရှေ့ပိုင်းနဲ့အနောက်ပိုင်းထိပြန့်နှံ့လာခဲ့ပြီးပြည်သူ၅သိန်းကျော်အုပ်အိမ်ဆုံးခွာစေခဲ့တယ်လို့ကိုလာသမဂ္ဂရဲ့ပြောကြားချက်အရသိရပါတယ်နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကတော့စစ်ကောင်စီကမြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့နဲ့ဆွေးနွေးခဲ့တယ်လို့ဆိုတော့လဲတိုက်ပွဲရန်နာခြင်းမရှိပဲအရှိန်ဟုန်မဖြစ်လှုပ်ဆောင်နေတယ်လို့ညီနောင်မဟာမိတ်အဖွဲ့ထုတ်ပြန်လာတဲ့အကြောင်းပါတရုတ်အစိုးရရဲ့အကူအညီနဲ့မြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့နဲ့ဆွေးနွေးမှုများလှုပ်ဆောင်ခဲ့ကြောင်းစစ်ကောင်စီဘက်မှကြေညာခဲ့တော့လဲညီနောင်မဟာမိတ်၃ဖွဲ့မှစစ်အာဏာရှင်စနစ်ခြေမုံအမိဖြစ်ရေးအတွက်တရားမှမနာဘဲအရှိန်ဟုန်မဖြစ်ဆောင်ရွက်နေတယ်လို့ဇန်နဝါရီဒီဇင်ဘာ17ရက်နေ့ညပိုင်းကထုတ်ပြန်လိုက်ပါတယ်စစ်ကောင်စီကညီနောင်မဟာမိတ်၃ဖွဲ့ဖြစ်တဲ့ MNDAA DNLA နဲ့ AA တို့နဲ့ဇန်နဝါရီဒီဇင်ဘာ17ရက်နေ့ကတွေ့ဆုံဆွေးနွေးမှုများပြုလုပ်ခဲ့ပြီးဆွေးနွေးပွဲတိုးတက်မှုအခြေအနေပေါ်မူတည်၍ယခုလကောင်မှနောက်တစ်ချိန်ထပ်မံ၍ဆွေးနွေးသွားမယ်လို့စစ်ကောင်စီပြောခွင့်ရဆောင်မင်းထောင်းကပြောဆိုထားပါတယ်စစ်ကောင်စီကဆွေးနွေးမှုများရှိခဲ့တယ်လို့ပြောကြားထားတော့လဲညီနောင်မဟာမိတ်၃ဖွဲ့ကရှမ်းတောင်နဲ့ရခိုင်ပြည်နယ်တို့မှာတိုက်ပွဲများဆက်လက်ပေါ်ဆောင်နေပြီးစစ်ကောင်စီတပ်စခန်းကုန်းများကိုတိုက်ခိုက်သိမ်းပိုက်လျက်ရှိတယ်လို့ထုတ်ပြန်ထားပါတယ်။ထို့ပြင်တဆင်တဆက်ခွန်စစ်စင်ရေးစတင်ချိန်ကရည်မှန်းချက်အတိုင်းစစ်အာဏာရှင်ရဲ့မြစ်ပြည့်ရေးအတွက်ဆက်လက်ဆောင်ရွက်နေတယ်လို့ညီနောင်မဟာမိတ်၃ဖက်ကပြောဆိုထားပါတယ်။ရှမ်းမြောက်ရှိစစ်ကောင်စီတပ်စခန်း၄ခုနဲ့ချင်းပြည်နယ်ပလောက်ဝရှိစစ်ကောင်စီတပ်စခန်းတစ်ခုတို့ကိုသိမ်းပိုက်နိုင်ခဲ့တယ်လို့ညီနောင်မဟာမိတ်၃ဖက်ကယမန်နေ့ညပိုင်းကထုတ်ပြန်ထားပါတယ်။ဆိုပါထုတ်ပြန်ကြမှာတဆင်တဆက်ခွန်စစ်စင်ရေး46ရက်နေ့အဖြစ်တိုက်ပွဲသတင်းများကိုစူးစီးထုတ်ပြန်ခဲ့ခြင်းဖြစ်ပြီးစစ်စင်ရေးစတင်တဲ့အချိန်ကလေးကထုတ်ပြန်ထားတဲ့စီးရေးနိုင်ငံရေးရည်မှန်းချက်များပြည့်ဝစေရန်နဲ့မြန်မာပြည်သူလူထုတရားလုံးလိုလာတဲ့စစ်အာဏာရှင်အမိပြည့်ရေးအတွက်မိမိတို့ညီနောင်မဟာမိတ်၃ဖွဲ့အားတရားမှရန်နာခြင်းမရှိပဲအရှိန်အဟုန်မပြတ်ဆင်နွှဲလျက်ရှိတယ်လို့ပြောကြားထားပါတယ်။အလားတူ MNDAA ရဲ့ပြောရေးဆိုခွင့်ရှိသူလီကျောင်းဝင်းကလည်းပြည်သူလူထုတရားလုံးစိတ်ချထားပါကျွန်တော်တို့ညီနောင်မဟာမိတ်၃ဖွဲ့အနေနဲ့မြေဥတော်လိုင်းရဲ့အောင်ပွဲရရှိသည့်အထိအတူတကွာပူးပေါင်းပါဝင်သွားမှာပါလို့နိုဝင်ဘာ၂ရက်နေ့ကပြောကြားထားပါတယ်။